မနဝချန်နယ်ကိုအစဉ်တစိုက်အားပေးနာဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမင်းရဇလန်းကောင်းလေးတို့ကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလန်းလေးကတော့စာရေးဆရာအကဆော်ရေးသားထားတဲ့ဆုံးမကြီးထောပြင်းနဲ့အောင်လန်းနောင်ကြီးဇလန်းလေးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်မမဲတူတယောက်အမဖြစ်သူမဲဖြူကိုတတ်ဖို့အတွက်ထက်လျွာတုတ်တမှာနေထိုင်တဲ့အောင်လန်းဆရာနောင်ကြီးကိုရွာအတွင်းထဲကိုလွှတ်လိုက်တယ်အောင်လန်းနောင်ကြီးကကိုရီပြယောဂါရှိတဲ့သူဖြစ်ပြီးတနည်းအားဖြင့်ပြောရရင်တော့နူနာဆွဲနေသူတယောက်ပါတကူလုံးမှရှိတဲ့အသားတွေကအနူပိုးကိုက်နေတဲ့အတွက်ဂျန်းခွက်တွေနဲ့ဗရပွားဖြစ်နေတယ်အသားနူးတဲ့ခြေလက်နဲ့မျက်နှာတွေမှာလည်းအသားတွေပုတ်ပွားရည်ရွယ်ကလူရုပ်တောင်မပေါ်အောင်ရှိနေတယ်နောင်ကြီးကဖက်လက်ရွာသားမဟုတ်ပေမဲ့လည်းအကြောင်းတစ်ခုကြောင့်ဖက်လက်ရွာစီကိုရောက်နေခြင်းဖြစ်ပါတယ်နောင်ကြီးကလက်တစ်ဖက်မှာခွက်ဆော့တစ်လုံးကိုကန်ဆဲလို့ဖက်လက်ရွာအတွင်းထဲစီကိုဝင်လာခဲ့တယ်။ဖက်လက်ရွာအတွင်းထဲကိုရောက်တဲ့အခါမှာရွာအခွေးကြီးကဝဲယုံရှိကြီးဝစ်စင်ပြီးမျက်နှာကိုလည်းမျက်လုံးကိုသာဖော်ထားတဲ့နောင်ကြီးကိုတွေ့တော့ဝိုင်းဝီးဟောင်ကြလေတယ်။ကစားနေတဲ့ကလေးတွေကလည်းနောင်ကြီးကိုဂဲလုံးနေနဲ့ပြစ်ပေါက်ကြတယ်။တော်စားညူကြီးငါတို့နောက်လာလို့ငါတို့ပါကူးနေအောင်မယ်။နောင်ကြီးကရွာအတွင်းထဲမှာရှိတဲ့အိမ်တအိမ်ရဲ့အရှိမရက်လိုက်တယ်။ခွက်ကလေးအတွင်းထဲကအကြွေပြားစီလေးကိုနှစ်စီကိုအตาလေးခောက်ပြီးတော့တနာကြပါတနာကြပါခမဒီကအိမ်အတွင်းထဲကမိန်းမတယောက်ကရေအိမ်တို့တစ်ခုကိုကင်ဆယ်ပြီးထွက်လာတယ်။အဲ့ဒီအိမ်တို့အတွင်းထဲရင်နဲ့နောင်ကြီးကိုလှမ်းပတ်လိုက်တော့နောင်ကြီးတစ်ခုလုံးရွှဲရွှဲဆူသွားခဲ့တယ်။နောင်ကြီးကအဲ့ဒီရေတွေထိတဲ့အခါမှာဆက်ပြင်းလာပြီးရရန်လာတယ်။အာရေတွေကဆက်တယ်ဆက်တယ်ဆက်မှာပေါ့ဒီကောအနိုးတွေပြတ်အောင်လို့တဲဆက်ပြားတွေဖြောထည့်ထားတာ။ပါစားကြက်သေးမရှိဘူး။ငါအိမ်ကနေအခုထွက်သွားတဖြည်းဖြည်းနဲ့နောင်ကြီးကရွာအလဲကိုရောက်လာတယ်။မမေဖြူကမော်လုံးစားချိန်တဲ့အတွက်ရွာအလဲမှာရှိတဲ့မုံဆိုင်မှာမော်လုံးဝင်လေတယ်။မော်လုံးဆိုင်မှာရွာကဆွေမျိုးနီးစပ်တွေနဲ့တွေ့ဆုံတဲ့အတွက်စကားပြောဆိုနေမိတယ်။ဟုတ်တော့မေဖြူညီလေးမပေါ့မပါကြီးနဲ့ပါလား။အခုရွာကိုအပီးပြန်လာတာလား။ဟုတ်တယ်အေးဒီရွာမှာပဲအပီးနေဖို့ပြန်လာခဲ့တာ။သူတို့ပြောဆိုနေတဲ့အချိန်မော်လုံးဆိုင်အရှိမနောင်ကြီးကရက်တက်ပြီးတောင်းရက်လေတယ်။ဒီခါမှာမော်လုံးရောက်တဲ့အတော်ကြီးကရေတွေနဲ့ပတ်လွတ်လိုက်တော့နောင်ကြီးတယောက်ပြေးရပြက်လေတယ်။မမေပြောကနောင်ကြီးကိုမျက်စိတစုံငေးကြည့်။ဒီလူကဘာသူလဲ။အရင်ကရွာမှာသူ့ကိုမမြင်ဘူးပါဘူး။သူ့နာမည်ကဘာဆိုလားပဲ။အနူရီဆွဲနေတဲ့အနူကြီးတယောက်ပေါ့ဧ။ဘယ်ကရောက်လာမှန်းတော့မသိဘူး။တို့ရထက်ကိုရောက်လာပြီးတော့တုတ်တန်စီကမနေနေတာပဲ။ဗိုက်စားလာရင်တော့ရွာထဲလာပြီးအခုလိုတောင်းရန်စားတော့တက်တယ်ဧ။တနာပါတယ်နော်။ကနောင်းမင်းနဲ့မဲဖြူအနူဆိုတာကုတက်တယ်ဒီလိုလူမျိုးကို့အနာရောက်မလာအောင်မောက်ထုတ်ထားနိုင်မှာတော်ခါကြတာဤမဲဖြူကမော်လုံးကြီးသုံးခုကိုဝယ်ယူပြီးဖက်နဲ့ထုတ်လို့ဆိုင်ထဲကနေအပြေးထွက်လာခဲ့တယ်ရွာလန်လန်းလေးခွဆောင်မှာနောင်ကြီးကိုခွေးတွေကဝိုင်းအောင်ပြီးထိုးအောင်နေကြတယ်မဲဖြူကခွေးတွေကိုမောက်ထုတ်လိုက်ပြီးနောက်နောင်ကြီးရဲ့အနီးကိုတိုးကပ်သွားပြီးအရှင်ဘိုက်ဆာနေပြီထင်နေဟုတ်ရင်မော်လုံးနေစားလိုက်ပါမဲဖြူကဖက်နဲ့ထုတ်ပူထားတဲ့မော်လုံးတွေကိုနောင်ကြီးစီကိုလှမ်းပေးလိုက်တယ်။နောင်ကြီးကဗိုက်စာနေတဲ့အတွက်မော်လုံးတွေကိုလှမ်းယူလိုက်ကအငမ်းမြဝါးစားလိုက်တယ်။မမေဖြူကနောင်ကြီးစားတောက်နေတာကိုကြည့်ကဂယုနာတက်နေမိတယ်။ဒါနဲ့ခါမှချီထားတဲ့အိတ်ရှုပ်အတွင်းတွေကိုနှက်လိုက်ကပါလာတဲ့ငွေအသေးပြားတချို့လည်းနောင်ကြီးစီကိုကမ်းပေးလိုက်လိုက်တယ်။ဟောဒီအသေးပြားကိုယူပါရှင့်။ရှင်နှောင်းနေကြရင်သုံးလို့ရတာပေါ့။နောင်ကြီးကလည်းသူ့ဘော်ကောင်းတဲ့မမေဖြူကိုကြည့်မင်းကလေးကတော်တော်ကိုစိတ်ကောင်းရှိရပဲနော်။တခြားလူတွေဆိုရင်သူတို့အိမ်ရှိရက်တာတော့မှမကြိုက်ကြဘူး။ဒါနဲ့မင်းကလေးကိုအရင်ကဒီဘာမှမမြင်ဘူးပါဘူး။မင်းကလေးကဘာသူလဲ။ကျမနာမည်မဲဖြူပါ။ဒီခါမှနောင်ကြီးမျက်လုံးပြူးသွားတယ်။မဲဖြူဆိုတာကြီးတော်ရှင်ရဲ့တူမကြီးမမဲတူရဲ့အမမဟုတ်လား။ဟုတ်ပါတယ်။ဒီခါနောင်ကြီးဟာဆလက်ဆမော်လုံးတွေကိုမြေပေါ်စီပစ်ပေါက်ချလိုက်တယ်။မမေဖြူတော့နောင်ကြီးရဲ့လုပ်ရက်ကိုကြည့်ပြီးအလုံးအံ့ဩသွားတယ်။ရှင်ပါလောက်တာလဲ။မစားဘူး။ခမရကျွေးရကြောက်မစားအောင်။ခမရပြရလဲကြောက်မယူဘူးဗျာ။နောင်ကြီးကအဲ့ဒီလိုပြောဆိုလိုက်ပြီးနောက်မမေဖြူကန်ပေးတဲ့အဒပြားတွေကိုပုတ်ချလိုက်ကနေရာကနေအပြေးတစ်ပိုင်းနဲ့ထွက်ခွာလာခဲ့တယ်။ရွာအပြေတုတ်တဲ့အတွင်းထဲကိုဝင်တဲ့အခါမှာမမေတူကဇေယျမှချေချိတ်ပြီးထိုင်နေတယ်။ဘယ်လိုလဲ။ရှင်းမပြီလား။နောင်ကြီးကမျက်နှာပြက်သွားပြီးငါ့ကိုအချိန်နှဲနှဲပေးပါဘယ်လိုလဲ
先表了路第二个得不啊没看饱把人家收回了。哭了提但变了的了。嘿没读我老了嘛我对的。我不呢你也不是够背他。那家摩里娜呢你也嘛得表你比如的没嘿。那你这样老多的穿的比没没读啊。给吧我那家要老嘛就嘛没得的无所谓呢。现在就呢提他的可以了别比的没来比了。妹妹都啊这刚来比那都在对那个的变拉开的。伢才要到妹妹譬如也一马一看的看没事的。大家就看他们肌肉是啊得看一边。妹妹就那妹妹都啊得看那马都一在家里的。而且这奥兰堂家妹妹都也一秀要拉开的。堂家买干涉谷单的也大他的一家对过透有里的。而且一家对啊来的谁看这边是要到的到你把是俩里的。老爷爷里一家东家口透露来比较妹妹比如应报我妈恰他来的。哎呀那个你来的都有用一家对过人来不太来的。一家对呀恰恰没胖抓来的一旦我那个没比东康恰到给的。老爷爷没比如这个对恰见。好的哎呀恰到我的妹妹妹妹比如对呀没有报答给家。老爷爷奥兰尼呢带我的过落来的。带我东康啊被他的这个月家哈里的尼亚干的因为对那个都往大开家的。我比如东方阿来见面一带小带拉家的妹妹比如爱你的爱看一对那个回来的。妹妹都啊我东方我明天转人员不够别受来的。妹妹说我对这拉拉个没地。我东方啊妹妹比如爱你妈怀疑他说啊妹妹比如爱你爸拉高位过然后他说啊爸爸拉高位过一地地爆出来的。然后从前呢我比如说啊妹妹比如爱你退休无地多呗。我太太的狗抱出来的。那你啊带我的路来打呗。对着嘛你对着妹妹都见你的钱嘛呗。我的呀这是都拿来的。哎那我告我老师的我的狗啊买敢食骨片漂亮打给的。我太告我要买敢食骨片不漂亮呗。这几年呢没好好到家别叫打给的。妹妹都没老表情呗。哎小我别抓了给了。哎把我妈让你来送你的。老你啊卡表表呢把路来没读你看嘛对比不好啦对话嘛是叫妈妈对比是我都能啪啪到嘞咦把路路比骗来嘛嘞这带母的呀奶奶呀呀带母的嘛不好啦哦是过来那垃圾来什么老你啊你看那我问那卡妹妹表演的比妈迷浪啪家里的应当吃过对呀嘞带母的我们来母数了然后你三大姐妹老你啊没没读书啊各自得来当来的。哎那都过啊七龙你的龙我摔头皮了没没皮也七飘干的撒点了乌刚退三边提单打来的。第二站没没皮困难太困难边地里单打皮的那么了哎你爱求呢就得归我皮落来的。第二了过来没过就会收点你别挂。第二呢带了没得了路所了没修。哎你爱求归我没没皮也没保对没来的。就过呀都路路小家大呗随着的工作会慢慢就也来为马气囊大里的。而你刚才的是就啊第一节第一节第一大呗来为我一百多开的。老你那慢慢的话第二面呢第二进你的车马呗而你就啊这飘飘呢别出大便呢。慢慢的话老你有进。把嘞过来为我就会说得的了。哭了你那么低的路心里面好了。老你了过面老老过面来了但呢老少你的哭了就在这样没嘿。表示说呢老你啊特别本来是一切几率过摔头来的。而你一切几嘛一律过也摔他的了。而你就是要搞呢不如有那样的过来也摔他的。老你啊而你一切对哦慢慢就要往外跑嘛定了呗。第二啦我带的面你来你的嘛啊接受呢啊算他受你来没别忘了不露算哪里好的也有那几类吧康达拉一路口的。是一个那也那一个各位嘛苗一个不露但一个可能第二年没几类吧刚好好的路道东上母转一步做八大人的别挂。哎路表述比那能力啊都也来不摸而路顶你的大个里的桥呢撇到来比那穿来的对在队友来一块不行得在这在那老差人。那时候就得给我配口里的。哦啊对那没有帮助。真的是有拉架了。啊对那段
အလွန်အရသာရှိတဲ့လူသားရက်ကောင်ကိုစက်တောက်ပူဇော်ပါတယ်။မြမင်းလေးယောက်ကထုတ်လူကိုလေးစိတ်ပိုင်းပြီးစက်တောက်တုံးဆောင်ကြပါ။နောင်ကြီးပြောဆိုပြီးတာနဲ့အရှိအရမကတ်ထားတဲ့နေရဲအင်းဟာအလင်းရောင်တွေထွက်လာတယ်။အင်းရေးဆဲထားတဲ့မှီရောင်တွေကရွှေရောင်တွေတဖိတ်ဖိတ်တောက်လာတာကိုလည်းတွေ့ရတယ်။ဟာ!မြမင်းကြီးတွေလာပြီဟဲ့။အင်းလေးကွက်စလို့လေးထိန်သွားကြပြီ။မမဲ့ဖြူရဲ့ဗိုက်ကြီးကလည်းလင်းလက်လာပြန်တယ်။မမေပြရဲ့ဘိုက်အတွင်းကအလေးရောင်တွေထွက်နေတဲ့အတွက်အတွင်းကဒရေသားငယ်လေးကိုထင်ရှားစွာနဲ့မြင်တွေ့နေရတယ်။မမေပြရဲ့ဘိုက်လင်းလာတာနဲ့အေးချက်ကြီးတွေကအလေးရောင်တွေပျောက်ခွဲသွားပြီးအေးကွက်တွေအကုန်လုံးမြင်ဟုံဟုံတောက်လောင်ကပြဖြတ်သွားခဲ့တယ်။နောင်ကြီးဟာဒီအဖြစ်ကိုကြည့်အယူကြီးတယောက်လုံးညှဉ်းညွနေတယ်။မမေတူလည်းအောင်လမ်းမှာအတော်တက်မြောက်တဲ့နောင်ကြီးတော်အမဖြစ်သူမနှိမ်နှင်းနိုင်တဲ့အတွက်စိတ်ထိခိုက်နေမိတယ်။ဒီမဲ့နောင်ကြီးအခုတော့ဘာဆက်လုပ်ကြမလဲ။ရှင့်အောင်လန်းလေးတွေအကုန်ကုန်ပြီမဟုတ်လားမဟုတ်ဘူးတခုချန်သေးတယ်အဲ့ဒီတခုကတော့အစွမ်းဆုံးပဲရှင့်ရဲ့အစွမ်းဆုံးတွေကလည်းမကုန်သေးပါလားရှင့်စိတ်ချဒီတခါတော့သူတည်ရမှာပါဒီအစင်ကိုလှုပ်ဖို့အတွက်ငါတို့အရင်ဆုံးတောက်တောင်ကိုသွားဖို့လိုတယ်ဟင်ကျမကလိုက်ရမှာလားလိုက်ရမှာပေါ့ကွာဒီအစင်ကိုတောက်တောင်မှာစီရင်ပြီးတော့မှအင်ကိုယူလာပြီးမင်းအမကိုတိုက်ကြွေးမှာရမှာကွာဒါဆိုလည်းပြီးရောအခုပဲသွားကြတာပေါ့မမဲတူနဲ့နောင်ကြီးတို့တုတ်တန်စီကိုချီတက်ခဲ့ကြတယ်တုတ်တန်အတွင်းထဲကမှောင်မိုက်နေပြီမမဲတူကနောင်ကြီးရဲ့အနောက်ကိုလိုက်လာရင်နောင်ကြီးကမမဲတူကိုနေရာတစ်ခုစီလမ်းညှိုးထိုးပြလိုက်တယ်ဟဟိုနားမှာမင်းကသွားနေငါအစင်ကိုဆင်းရင်ပဲမမဲတူကနောင်ကြီးညှို့ပြတဲ့နေရာကိုသွားရက်လိုက်တယ်ဒီခါနောင်ကြီးကမိခွက်တစ်ခုကိုထွန်းလိုက်တယ်တုတ်တန်မြေမှာလင်းချင်းသွားပြီးနောက်မမဲတူဟာငားမြောင်ကျဲပုံဆွဲထားတဲ့ကျဲတစ်ခုအတွင်းထဲစီရောက်နေတာကိုသတိထားမိတယ်။မမဲတူဟာခြေကိုကြွားဖို့လှုပ်ပြင်မဲ့ခြေရကြွမြ။မမဲတူဟာနောင်ကြီးကိုတစ်ချက်ကြည့်ပြီ။နောင်ကြီးရှင့်တပါလောက်တာလေ။မင်းမြင်နေအတိုင်းပဲပေါ့မဲတူရ။ရှင့်ပြောတော့ကျမအမကိုတတ်ပေးမယ်ဆို။ငါစူးစမ်းခဲ့ပါတယ်ကွာ။ငါအများကြီးစူးစမ်းခဲ့ပါတယ်။ဒါပေမဲ့မင်းအမကငါတတ်လို့မရဘူးကွာ။ဘာဖြစ်လို့လဲဆိုတော့ငါအောင်လန်းစီကိုချုပ်ဖောက်မိသွားလို့ပဲဘယ်လိုချုပ်ဖောက်မိရလဲအောင်လန်းလောကမှာလဲစီးတွေပေါင်းနေရှိတယ်မဲတူအဲ့ဒီစီးတွေကစီးတစ်ခုကတော့ကို့ပေါ်ကျေးဇူးရှိရဲ့တော့အောင်လန်းနီးနဲ့ပြန်မပြုတ်စားရဘူးတဲ့ပြုတ်စားရင်အောင်လန်းနီးကမစွန့်တတ်တော့ကြောက်မနဲ့ရှင်နေရဘာကျေးဇူးတွေရှိနေလို့လဲဒီလိုပါငါမင်းအမကိုတတ်ဖို့ဖက်လက်ရွာတဲ့ကိုထွက်ပြီးစနီးနာတော့မင်းအမမှမသိပဲသူကျွေးတဲ့မုန်းကိုစားခဲ့မိတယ်။တလုံစားဘူးသူ့ဂျေဇူးဆိုတလို့သူ့ရဲ့ဂျေဇူးတရားငါအပေါ်မှာရှိခဲ့တယ်။ဒါကြောင့်ငါရဲ့အောင်လန်းကြီးကအဆွမ်းမထက်တော့တာပဲကွ။အဲ့ဒါထားပါတော့အခုရှင်ကဘာလုပ်တာလဲ။ငါလောက်တိုင်းမဖြစ်တော့အခုမရရတဲ့နီးနဲ့လုံရတော့မှာပေါ့။ငါဟာတစ်ချိန်တော့ကမင်းလိုဆုံးတယောက်ပဲကွ။ဒါပေမဲ့တခြားဆုံးတယောက်နဲ့ပညာပြိုင်ရင်ရှုံးနေခဲ့တယ်။အဲ့ဒီဆုံးကငါ့ကိုအခုလိုအနုဖြစ်အောင်လှုပ်လိုက်လို့ငါနူနာဆွဲနေခဲ့ရပဲ။ဒါပေမဲ့ငါအရှုံးမပေးဘူးဒီနူနာကိုငါဒီငါဟန်နဲ့ပြအောင်ကုသမယ်ဆိုပြီးငါအောင်လန်းပညာကိုလေ့လာလိုက်စားခဲ့ရပဲရှင့်ဘာတွေကြောက်နေရလဲကျမစောင်းတော့ရှင့်ကိုပြုစားလိုက်လို့ရှင့်အနုဘွားထက်စိုးတဲ့ဘွားကိုရောက်သွားမယ်ဘာမှတ်လဲနောင်ကြီးကဟဟပပရီမောပြီးတော့လောက်နေကွာလောက်ကြည့်လိုက်စမှာကွာမင်းရဲ့စုံးပညာရဲ့တွေကိုထုတ်တုံလိုက်စမှာမမဲတော်ကနောင်ကြီးကိုလက်ညှိုးထုတ်ပြီးမန္တန်တစ်ခုရွတ်ဖတ်လိုက်တယ်ဒါမဲ့နောင်ကြီးကဘာမှမဖြစ်တဲ့အပြင်အကြီးအပြုံးတော်မပြတ်မမဲတူလည်းအလွန်ထူးဆန်းသွားတယ်။ဟင်?ငါအစွမ်းတွေငါပညာတွေတောက်လို့မရတော့ပါလား။မဲတူမဲတူနေ့ကုန်နေတက်လာပြီလို့ထိနေတာကိုဟာနေတက်နေထားတာကျဲပုံပါကွ။ကျဲတော်မှဆုံးချွေကျဲလို့ခေါ်တယ်။ဒီအစင်ရဆုံးနေကိုဖမ်းတဲ့နီလန်းတစ်ခုပဲ။ရှင့်ချက်ကိုဖမ်းပြီးဘာလို့မလို့လဲ။မင်းတို့ရုပ်ဆိုးတဲ့လူကိုငါကဘာကြောင့်အလိုရှိနေတယ်လဲဆိုတာမင်းကမသိဘူးလားကွ။နူနာကိုတဲ့အစီအမှာအကြီးတန်တဲ့လူ9ယောက်ရဲ့မျက်နှာ9ခုပါရတယ်ကွ။ပြောပြောဆိုဆိုနဲ့နောင်ကြီးကလူကောင်းပြက်ကြီး6ခုကိုထုတ်လိုက်တယ်။အဲ့ဒီလူကောင်းပြက်တွေကဖက်လက်ရွာသေဆုံးသွားကြတဲ့ရွာသားတွေရဲ့ဥကောင်းတွေပဲဖြစ်ပါတယ်။ဟင်?ဒါရွာတွေရဲ့လူတွေရဲ့ခေါင်းတွေမဟုတ်လား?ဟုတ်တယ်ကွ။ငါဒီကိုရောက်လာရတာကလည်းဒီအကြောင်းပဲ။ဖလေးရွာအကြီးတန်တဲ့လူတွေကိုငါကလိုက်တက်နေခဲ့တာခုနှစ်လရှိပြီအခုနောက်ဆုံးတော့မင်းမဲကျန်တော့တယ်မင်းရဲ့ခေါင်းကိုရရင်ဒ
Tin una yoga, pyokia, ngalona mi kwa. Malopa ne shi, chima taung ma mare. Me taung ma yong ne nga lop ya ma la. Nga khona ne long lo anu ji phit khe da. Ne phyan so yin no, nga lu kaung bakari pyan phit bi kwa. Naung ji ya ati tan ne lu kaung tukhu ye na phu, in ta cha ka lai pi na ma mong lai de. Pi lo a ri in mya o pa sa a twin the lo kai wa ka myo cha lai de. In cha myo cha twa da ne. Now you are to Jenny the Lachau Nia, a gong bakari at Pian Pia Badalo. Chido Chipia Lurigale, Pianle, she tolare. Now you are deep chico, chibi, ayanimide. Guy, name a turkey, the sage is seeing yammy. Now dear, a lay he. Now you are, now tell Lugangio, in gaga, seeing Piane. The ingo, doubtal like their comma. Do say the round city at tea at the Pian de Labi, Bowman Lu at Pianto Piane. Dinine. Now, you are Luchao Dirigo, look at Billy Law. Now, so my maid to a lay, you are lucky. Now, you are the Golo Male, a gong bakery, Pianpia Dobby. Ugong and Minna with January. Now, you are Gama, Otara, Gonzo Gio, Pelite Kama. Savi, Quati, Quaja, Bobby. Jan Quadri, near Pinna Nita, Ugong, Milayare. The Pamina, go wet, a whistle, Pelite Dolly. Do Piani, Nakone, do. Ye, Jani, and Minna, a tharine, a low Jopia, Simpia, Pinny, and Minna. แม่แม่ตู่มีตุ้ยไล่หาเปญเนี่ยน้องนี่อ่ะด่าตะละก่ายมีแม่แม่ตู่เนี่ยอนิโอตู้ละแม่แม่ตู่เจียมยาร้อได้ด้วยแกจ้าบ่อ๋อจม้าหูแกจ้าบ่อ๋อสิฮ่าๆนี่อ๋อมณีซ้ํามาเนี่ยอ๋อนี่โหลแหละบ้ามาทุ่มหลาวตะยวนลงอ่ะกะเลยติกะละมออ้ายนี่จ้าบีฮะเอริเฉยมีลงนี่ตะลงอ่ะก้องเงียมาเปลี่ยนวนละบีตุ๊ดตาอตรีเนี่ยก็วนยอกละแกเลยแม่แม่ตู่เลย ว่าเจเจมีลงจีโกตามีตุ้ยไล่หาไปไปดูไปว่าแม่น้องไม่ติวมีลงจีอ่ะแม่แม่ตุ้ยเขาหนีมาเยาว์เวนี่เลยแม่แม่ตัวอากูนี่ยาลอยยาเนี่ยเอาให้เลยรอเลยแกจะว่าแกจะว่าสิน้องนี่อ่ะมีลงจีโอจีบไปอ่ะส่งลาชอบเปียนอะไรกว่าก็แล้วก็ตอนน้องมาห้องยังน้องนี่เนี่ยเต็มไหมมีลงจีอ่ะแม่แม่ตุ้ยเอากูเอาหนีมาเปียนตอนนี้ค่ะแม่แม่ตุ้ยเชิดเอาออกมาชี้ยังส่งเข้าเจจีอ่ะ รูดิออกก็เล่นน่ะแผ่ไล่ตลอดเป็ดตัวแค่นี้แม่แม่ตัวเจจีอตรีเนี่ยเสียวคงทับไปน้องจีเนตยามะเนตยามะเฮลโลเอาให้ไปน้องนี่โอเล่นอยู่ทุกกะเสร็จแล้วเนี่ยตัวเนี่ยเปลือยไล่ได้เส้นไปไปอะไรอย่างลงเลยเหรอน้องนี่ยังไม่แท้สิโตเหมือนบ่แค่ได้ถ้าแม่น้องนี่อ่ะบ่มามาเพิ่บไปเสร็จแล้วเนี่ยตัวเมียบ่กูจ้าเส้นก่อนเลยฮ่าๆๆสมมัติเนี่ยเอาตะหลุยามะได้ล่ะน้องจีอ่ะเปียวซะยิง ตัววิเศษท่าได้ช่องในจิ๋วชุดชาไล่เด็กค่ะน้องนี่ก็ลงมาไอ้นี่เล็บแยกกันเลยที่เท้ากูวิเศษท่าเลยไอ้นี่เล็บแยกจะคู่ลงมาเอ็งกว่าตัวสมัยอยู่ตัวเอ็งเพียงยี่ตาท่าเรากูเลยตัวใหญ่เลยฮัลโหลกูลงไอ้นี่ลูกคอเลยฮะนี่ลูกสาวเนี่ยเงาไปร้องมาได้ใครลูกไม่อยากเสียวแม่ตัวอ่ะมีโอมีโอโจซาได้ใครไปไหมน้องนี่อ่ะบ้ามันเชื่อปุ๊บน้องสาวน้องแม่ตัวเล่าเช่าอะไรอย่างเลยที่เชื่อมีลงจี้อ่ะ น้องนี่สิโอเปียดันมาปีรอน้องนี่เอ้ากังทำมาอย่างน่าไล่เดน้องจี้อ่ะมีลงจี้โอมอจีนี่ได้เช่ตัวกูมาเวสเซนท่าเรือกลงเอ็นยาแต่ซาสิสอบเปียทับไปอภัยไม่ซาซาเพียบตัวเขยว่าเลยน้องจี้หาเจ้าหน้าที่จานเนอเฮปีตัวแต่อดีตในงานเนี่ยทับยิบบุบเจสเน่ดีกว่ามีลงจี้อ่ะอภัยเอามีนั่นตะคุณเนี่ยน้องนี่โอเปียขลายดอกน้องนี่หาเปียลอยอ่ะตัวตาเรือแค่เช่ากับเปียที่เพียบตัวเขย น้องนี่กว่าทบอลาเลยเปียมองกันเลยดีกันเลยมิวมองนี่โลลีบอมาเว็บยันนี่เลยแม่ดูเจนี่เลยเช่นมาเว้ยมีลงจี้เอาหัวมอสิโอช่วยกันเนี่ยเปลี่ยนตัวเลยทุสันเลยด่าไปดูว่ามีเงาลาบิเกล่าว่าเลยแม่ดูว่าเพื่อนวิจิงอ่ะจะเช็ดจีบีรอเจ้าเจ้าเนี่ยเอ็งอุปยันลาเขว่ารอเลยประเดี๋ยวมีอาเช่สมัยจีทบเจนเนี่ยเอาแล้วน้องนี่จะลาลีอะไรดีแล้วป่าวเนาะน่าเสียอาบิเกจาร์ประเดี๋ยวจะดูเจนสิโอ เจสุทูเบติชิดเหรอสายเสียอากาศเอาเลยเจสุทูเบติชิบาเลยเช่ดีจังเลยก็ติดสับปีเกเรตัวเราจะมาถูกไม่เป็นที่บาร์เลยประเด็นเนี่ยอารมณ์เองกังเอาใจเปลี่ยนใจจะมาเช่นนี้ก็สิ่งท้าวเราไปสานในจ้าวาสิเช่